မင်္ဂလာပါရှင် People's Spring ရဲ့နေ့လည်ခင်းပြည်တွင်သတင်းအနေနဲ့ရခိုင်ပြည်နယ်ကသတင်းကိုပြပြသွားမှာပါရခိုင်မှာတိုက်ပွဲတွေကြောင့်ငါးလအတွင်းလူ3000ခွဲကျော်ဆစ်ဆောင်ရတဲ့သတင်းပါရခိုင်ပြည်နယ်မှာတိုက်ပွဲတွေပြန်လည်ဆက်တင်ဖြစ်ပွားတဲ့ငါးလတာကာလအတွင်းလူ3000ခွဲကျော်အိုးအိမ်ဆုံးခွာထွက်ပြေးနေရတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယူ UNOCHA ကအသိပေးပါတယ်ပြီးခဲ့တဲ့နှစ် November 13ရက်ကစပြီးရခိုင်မှာရခိုင်တပ်တော် AA ကထိုးစစ်ဆက်တင်ခြင်းကနေငါးလတာအတွင်းလူပေါင်း 35,000 နီးပါးထွက်ပြေးနေရတာလို့ UNOCHA ကဧပြီလ4ရက်နေ့မှာပြောပါရယ်တိုက်ပွဲဖြစ်ပွားတဲ့နေရာတွေမှာပောက်ကွဲစေတတ်တဲ့ဆက်လက်နဲ့အကျဉ်းအကျဉ်းနဲ့မြေမြုပ်မိုင်းတွေကလည်းလူသားတွေရဲ့ဘေးကင်းလုံခြုံရေးအတွက်အန္တရာယ်ကြီးနေတယ်လို့ UNOCHA ကသတိပေးပါရယ်တက်ဆက်ထဲမှာပဲအပူပြင်းဆုံးရာသီကြောင့်ရခိုင်ပြည်နယ်ကအိုးအိမ်ဆုံးခွာရသူတွေဟာတောက်သုံးရေရှားပါမှုတန်းကိုလည်းရင်ဆိုင်နေရတယ်လို့ UNOCHA ဖော်ပြတာပါဒါအပြင်ကုန်စည်နှုန်းတွေခေါင်းခိုက်တာစားနပ်ရိက္ခာမဖူလုံတာတွေဟာရတက်မအေးစရာဖြစ်နေရတယ်လို့ကုလအေဂျင်စီကပြောပါရယ်ရခိုင်ပြည်နယ်တွင်းတိုက်ပွဲတွေဟာရခိုင်ပြည်နယ်မြောက်ပိုင်းတင်မကပဲတောင်ပိုင်းကမြို့နယ်တွေမှာပါဖြစ်ပွားနေပါရယ်လက်ရှိမှာတော့ပြည်နယ်ရဲ့ထက်ဝက်နေပါသိမ်းယူထားပြီးဖြစ်တဲ့ရခိုင်တပ်တော် AA ဟာစစ်ကောင်စီအနောက်ပိုင်းတိုင်းဆက်ထားတာချုပ်ခြေဆက်ရအမ်းမြို့နယ်တွေကစခန်းတွေကိုပါဆက်လက်ထိုးစစ်ဆင်နေပါရယ်ရှင်